Mr. Grand International 2013မှာမြန်မာနိုင်ငံကိုစားပြုအဖြစ်တွားရောက်ရှင်ပြိုင်မဲ့ Moran Myanmar ဆန်ကို Mr. Grand International မြန်မာဆက်လွယ်ပေးအပ်တာနဲ့စာနေစင်းမီဒီယာတွေထံမိတ်ဆက်အနံခဲ့ပါတယ်။ဒီလိုမိတ်ဆက်အနံတဲ့အခမ်းအနားကို February 23ရက်နေ့ကရန်ကုန်မြို့မှာရှိတဲ့ Central Hotel မှာကျင်းပခဲ့ပါတယ်။ဒီပွဲကို11ရုပ်တန်သတင်းတောက်ကအခုလိုပဲတွားရောက်သတင်းရယူခဲ့ပါတယ်။11ပြည်ပြည်သားများအားလုံးမင်္ဂလာပါရှင်အခုဆိုရင်တော့လာမယ့်စက်တင်ဘာလရောက်ရင်ပြုလုပ်ကျင်းပတော့မယ့် Mr. Grand International ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုအနေနဲ့တွားရောက်ရှင်ပြိုင်မဲ့ Mr. Grand International မြန်မာမြန်မင်းဆန်ကိုစာနယ်ဇင်းနဲ့မီဒီယာတွေထံအသိပေးမိတ်ဆက်တဲ့အခမ်းအနားကိုရရှိနေရပဲဖြစ်ပါတယ် Mr. Grand International ပြိုင်ပွဲကြီးဟာဆိုရင်လာမယ့်စက်တင်ဘာလမှာဖိလစ်ပိုင်နိုင်ငံမနီလာမြို့မှာပြုလုပ်ကျင်းပသွားမယ်လို့လည်းသိခဲ့ရပါတယ် Mr. Grand International ဟာအဓိကအနေနဲ့ငြိမ်းချမ်းရေးကိုအထူးပြုဖော်ဆောင်မဲ့ပွဲတစ်ပွဲဖြစ်တယ်လို့သိရပါတယ် talent ဘိုင်းကိုလည်းဦးစားပေးတဲ့ပွဲတော်ပွဲဖြစ်တဲ့အတွက်တွားရောက်ရှင်ပြိုင်မှုပြင်ဆင်ထားမှုတွေနဲ့ခန်းစားချက်တွေကို Moran Myanmar ဆန်ကအခုလိုပဲပြောပါရယ်တော့ရှင်ပြိုင်မှုတော့ကတော့ကျွန်တော်ဟိုဘက်မှာကျွန်တော်ပြင်ပြမ်းမဲ့ challenge က၈ခုရှိပါတယ်၈ခုတော့ကျွန်တော်အစွမ်းကိုပြင်ဆင်ထားပါတယ်ကျွန်တော်ဘက်ကတရားပြင်ဆင်ထားမှာတော့ National Cup Zone talent ဘိုင်း East Gate ကတော့အဓိကပါဟုတ်သိခင်ကြတဲ့တော့ကျွန်တော်ပထမဆုံးအတွေ့အကြုံဆိုတော့ရန်လဲဆက်လို့ရှာတယ်ရင်လဲရင်ကုန်ပါတယ်ကျွန်တော်ကိုတော့ရှင်ပြန်တဲ့အခါမှာအားပေးကြပါလို့ကျွန်တော်ကိုအားမပေးနိုင်အောင်မြန်မာနိုင်ငံဆက်လွယ်ကိုလွှဲထားတဲ့အတွက်မြန်မာနိုင်ငံဆက်လွယ်ကိုအားပေးလို့ရပါတယ်လို့အားလုံးကျေးဇူးတင်ပါတယ် Mr. Grand International ပြိုင်ပွဲကိုလာမယ့်စက်တင်ဘာလ28ရက်နေ့မှာစတင်ကျင်းပသွားမှာဖြစ်ပြီးနောက်ဆုံး Final ပွဲကိုတော့ October 10ရက်နေ့မှာကျင်းပသွားမှာဖြစ်ပါတယ် Moran Myanmar ဆန်ကို Mr. Grand International မြန်မာအဖြစ်ခန့်အပ်တဲ့ဆက်လွယ်ကို Moran တယုတ်ဆောင်ခါရာကပေးအပ်ချီးမြှင့်ခဲ့ပါတယ်